တာနာဝတရာဂျမခေရနေယာအိုးနေဖီတုံနော်လေနာစီကောဒေဖီတုံနော်လာအိုးအော်ဝီဒဟာအော်ဝီဒဟာဓမ္မတနောမိပါအော်ဝီဟာအော်ဝီဟာဝဲလေဖီဖီတုံနော်တေဝါကြည့်ပါတလီဥဒကရဲ့အဲဝရလဲအော်ဘူးလားလဲအော်ဘူးလားလဲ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 ရောအဝဲလဲလဲလဲဝတိလေပေါ်လက်ခစားတယ်ဥဒတကြိုးတော့တကြိုးဥဒတဒူးထုတဲ့နာတော်တူနာဥဒတဒူးထုတဲ့နာတော်တူလို့ရောကွာဝရအော်ဘောဆိုးတူးတဲ့ထော်မီတူးနေဟောတဒူးသားနေအဝဲဟဲလက်တီဖီကိုတပကူတီရတယ်တပကူတီရလဲကွာဟုတ်ရဲ့ကွာဟုတ်ဝဲကျေလာဝဲမာရဒဟာအမာရတနီနာအဝဲလဲပြီးတော့ဗတဒူးစားတပူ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 လက်အခီတတယ်အဝဲလဲပြီးတော့ဗကျန်နေဘလားယာငလာတော့လေမီလာပါကြနေမလားလေမူချီဝနေဒေရရကိလေကောကတော့နချူမီဝတာရကောနေလေဖီတုန်လေလော်ရယာဝဲလေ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 ဝဲလေထော်လေစိခီနေခဲခုတ်တော်ခုတ်နေဝဲထော်လေစိခီလာထော်မီတိဟဲချိုလေညာဟဲအော်တာသနေဟဲရန်တီဗီခုတ်နေပလေပလေဟဲတူဝဲတော့တခါနေလာဝဲခါလာအလီလွတ်ချက်ဘလောလေအော်ခေါ်လေအော်ခေါ်လေအော်ခေါ်အဟင်းလာတော့တဒူးဇာနေကလေအော်ခေါ်လေအော်ခေါ်တဒူးဇာလာဝဲကွာခီတဒလာဝဲချီလာဟီနေခဲချီလာဟီလာဝဟာကီထောဒဖဲလွန်ဟဲထောလာထောမီလီဟာကီအော်ဝဲမလေလာဟာကီလာခုကေအလီလွတ်ပါရမနာခူအလီဘလတ်ဘာဘာခူခူတဘာဘာအေးယဘဆုတ်ခဲခလနစ်ခီတော်တာဘဆုတ်ခဲခလနစ်ခီလာဝဲခေါ်လာထီတယ်ညဖာတို့မော်ဘလူးဟွန်းဒီဝဲနေဂျမခဲနေဟွန်းဟွန်းထော်မီတင်းနေအာအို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 တော့ဝဲဟဲတယ်ဘဆုတ်တွင်းဟာကလေပလေပလေလေးတီဖီခွန်းဟဲပလေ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 လာဘဆုတ်နေဟာလေးတီဖီခွန်းသေးရအကမော်ဒယ်လီရီယာအာအဝဲပလေပလေပလေလာဝဲဟက်တူဗန်လာဝဲဖော်ရအဝဲခါလာတဲ့အလီဘလနဲ့ချဲခါလာလောလေအော်လေအော်လေအော်လေအချာမခက်ဒီလာပါတဲ့ဒူးသတ်ပူပူရီယာအဝဲလေအော်လေအချာမခက်ဟီနေတာချဲကွာလေခီတဲ့ဟိုင်လီဟီလာဟာကီလာဟီဝဲလာကီထောက်ကဒါဒါလဲလောကီထောက်ကဒါဒါလဲလောလာဘောဆိုနေအော်ဘလေရီအော်ဘလေလောဝဲဟာကီဟာကီတဲ့ခုကအလီဘလတ်ပါတယ်မနာခုမခုခုခုရာအေးထော်မီခဲခလနစ်ခီရဲ့ထော်မီစီလီအဝတ်တိညာပါတဲ့ရအာထော်မီခဲခလနစ်ခီရဲ့တော်လားအဝတ်ခေါ်လာတော့ထီတဲ့ညဖာတို့မော်တော်ဘလူးဘောဆိုတဲ့စီထော်မီရတဲ့စီဝဲနေဘောဆိုတဲ့စီထော်မီရတဲ့စီလာချမော့ခဲဟာကီလာလီဘလနဲ့ဟာကီလေဖီယိုလားဘာတဲ့တာဖီကျမဟာလားတပြညာမင်းငကလေချင်းငကကီချင်းပဲလေဖီကြောင့်အိုးဘဘလေဝဒဒရာကျမခဲဟာလေပေါ်လေဘူးနေဟာလေတိဖီခိုးလားအင်းပလေပလေဝဒလော်ဒါလေဘာတိကမောရတယ်လီခီပလက်အာလေလေလေဝကောတယ်လီဒရာလေနဲ့အကဲအခေါ်ပညာရလဲလွာသေးအလွေလွေလွေအကြီးဂျန်နေစီရအော်ဘာကမရတဲ့တော့ဘာတဲ့ခိုင်ဘာကြည်ဒီယာမိနစ်ဒါလိုးတော့ဘာယူရလို့မခေါ်ရအော်အဝင်ကောလေးလေးဘာတော့ဘာကောလဲလွေကနေမိနစ်ဒီခါလေးတိပြခေါ်လေလေဟာဟာလေးတိပြခေါ်တော့လေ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 ကွာလာလူပေါ်လေခါဇာလူလာလာနေဘို့တက်ဖလာသူစူတခါနာကလေးဓမ္မဲတော့ဘာလဲဝင်လေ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 ဝတူလာဝဩဒသောက်ခါတပါဒေသောက်ခါနေစီညာဟောကြလားနာဟဲဂျမခဲနဟာသောလေတီဘီခုမူလေဒေဘာမူဝဲဒေရာတာဝဲဩဒကြောဒီလောဘာလေတီဘီခော
อือหือโอ้หายอลอทีติลอดาติยาเนี่ยแม่ๆอันนี้เวเลบ่ซูดทอมีโอเยลาดาเนี่ยอ๋อบ่ซูดพลัททอมีพลัทเนี่ยอืออะเวดาจิมลอดาเวสักคาเตอบ่าจะมาแค่จิออตึเกเลยจมหาบาดานมอเดดาจะกะพี่นี่น่ะจิตัดมีเยดอดาจะพี่น่ะซะมโยญะดอดาปรีตโบเคดบีเดี๋ยวหุ่นทัดพลัดเลยนะทัดพลัดเนี่ยเพื่อนมู้อ่ะไปชูไปแช่เพื่อนมู้ลู่อ่ะนึกว่าเนี่ยโอ้มันมาลองเดี๋ยวนะไม่ไม่ตอนแรกปลีดบัวเด็กเห็นบินเนี่ยยาตุยาเพื่อนไม่เห็นเนี่ยนึกมือเราเล่นดับเลยบ้าเอาไว้ติดเลยเราเดี๋ยวนะอือหือโอ้เว้ยเดี๋ยวมีจานนี่เดี๋ยวจานนี้อันนี้เว้ยเดี๋ยวเว้ยไม่เห็นดีว่าตุพลัดเลยฮะสีดีเลยทีวีคนอ่ะอือหือเอาไว้พี่ดีสักค่ะคลิปเลยเหรออ๋อคลิปเลยเหรออาหารดีเลยป่ะโอ้โอ้โอ้ยสักค่ะเลยโอ้โอ้ไปเราก็ท้อเพลย์เลยอะไรอย่างนั้นอืมฮะจู่เราคอร์คอร์เราดับละฮะจู่เราคอร์คอร์เราดับลีเออเออจะพี่ด้วยวะเดี๋ยวนะเกเกเดฟลีเดี๋ยวคือจู่เกเดี๋ยวนะเดี๋ยวนะเลยคุณยาจะลีลูสักค่ะอุ่นเลยในคุณเนี่ยเนี่ยไม่ที่นักคิดเลยเลยไม่ที่ดีอาจจะเพลอเราเดี๋ยวจะเนี่ยเออว่าคืออันนี้เธอเราเดี๋ยวเลวเนี่ยปลีเดียวแค่เนี่ยปลีเดียวแค่เนี่ยว่าเลยเลยแล้วเลยแล้วเนี่ยพายีก็จะบ้าแต่แต่ละเนี่ยสักข้าวเว้ยเปลี่ยวหาสุดที่ก็หาพายีจ้าอ๋อว่าเลยว่าตัวนู้นว่าเลยที่กลุ่นอีกเลิกดูเงอว่าเตะสก้าเดอร์ดาจำว่าแค่มันให้ดีอะไรตัวเลือดเดอร์ดาในเมื่อที่ดีจะคิดเลยเลยให้ดีตัวเลือดแล้วเดอร์ดาเออเพื่อดูอะไรเดอร์ดาปะอะไรตัวขี้กาเสือหายเดอร์ดาอือหือเด็กขี้กาเสือหายเดอร์ดาเพื่อที่จะคิดเลยเลยให้ดีจะตัวเลือดแล้วเดอร์ขี้นะอือขี้เดี๋ยวจะนี่จะนี่เราเดี๋ยวไปไม่กี่ที่จะมาแค่กับมือนะไปเฮ็ดอะไรไปเฮ็ดกี่ระบาดอือฮึปีเดียวเคยเตะเราแล้วมาตีเนาะสักขาดบาดอือฮึมาตีสักขาดเนี่ยมาตีสักขาดเนี่ยอ๋อมาตีสักขาดเราจอดเราลีคิบเรื่องเราคือจอดเลยมักจะมาแค่อุ่นอือฮึคือจอดเราไว้เตะจะมาแค่เดี๋ยดาสักขาดเด็กบุคีได้เด็กบุคีต้นนี่เด็กเปลือกต้นนี่คิบเรื่องนี่ประมาณสี่ยอดเลยเดี๋ยวเราสักค่ะยายตื่นเลยมาสี่ยอดเลยสักค่ะเดี๋ยวเดี๋ยวไม่ให้กี่ยอดเลยนึกว่าเมื่อเราเปลี่ยนตั้งกี่เลยเดี๋ยวเราอือฮึเราจะประมาณสี่ยอดเลยเดี๋ยวเราเออเราเนี่ยวิ่งเราเดี๋ยวเธอจอดเราเดี๋ยวเขยเดี๋ยวพลีเดี๋ยวเขยแล้วคือเนี่ยพี่ใหญ่เดี๋ยวเราตื่นมาสี่ยอดเนี่ยอืมตอนคาเฟ่เดียวเนี่ยตั้งนานเสริมยูไหมอ่ะอืมเสริมยูเธอเดี๋ยวเดี๋ยวพลีวัวเดี๋ยวเขยไม่เนี่ยเอาไว้ดับร้อนได้แล้วไอ้กันเลยตะเขาอืมหากินเนี่ยพี่อันจะมาแค่มากินเนี่ยพี่อันสักครั้งเลยมาซีวันนี้อย่างหากินเนี่ยพี่อันวันนี้หากินเนี่ยพี่อันเลยทีกลุ่นเคลือกดูเฮ้ยเอาไว้หากินแล้วตะกวนเถอะวันนี้ไปชูไปแช่เลยลูกว่าจะนี่น่าดูอีกละอืมอ๋อเท่าไรเนี่ยลูกว่าจะนี่เคลือกแต่อันนี้นะพี่อันปุ่นเนี่ยอ๋อว่าเคลือกละเกินแต่เนี่ยเท่าไรเนี่ยคือมาเอาว่าทำแล้วเนี่ยฮะกี่มาบูดเอาไว้สักคันนี่ก็ได้ไปชูไปแช่เลยเถอะกว่าเหนื่อยให้ดูดูเถอะไม่มาบูเอ็นุ่ยนี่เดินนุ่ยนานเนี่ยมาบูเลยเสียใจอะไรจะโชว์เราว่าเราโมโหนั่นเนาะเวลาเราแต่สักให้เดียวแต่ด่าพูดจีเด้อไม่จะโชว์เราโมโหนั่นมาบูเอ็นุ่ยนี่นุ่ยนานแล้วเนี่ยวิลี่มาบูเอ็นุ่ยนี่นานวิลาป้าหาจีรอเดี๋ยวนะแล้วเนี่ยเดี๋ยวเออหาเออเนี่ยเออเล่ได้จีรอขอได้ทีกลอนเล่ได้จีรอเดี๋ยวเออไอ้คนนี้ก็ได้ตาคิปเล่นเราหาเลติพิโกเลยอ่ะหาติพิโกนตีเว้ยอือหือเล่กินแล้วอืมก็เมื่อเราเล่ติพิโกเปลี่ยนเลยอ่ะอือเออเล่ที่เราเล่ก็จอบาพกควาขี้กันเนี่ยแม่แต่ผมมือกันเนี่ยแม่ดูผมมือเรียดเรียว่าเนี่ยอ๋อเราที่เนี่ยที่พระแล้วก็อยู่โบนอือ
ဒါနဲ့တော့မိရဖဲရလားမ။အဝရအပါရစဖုံးမှုနေကြီးမတဲ့ဗလား။လေပါလေထီထီနွိကိတဲ့တက်ရှိမဲနွိထကောနဲ့။အိုးဒေသဝလည်းမဘူတတ်နေပါနဲ့။ဒေသဝလည်းမဘူတတ်နေပါနဲ့။အလေပါလေးနော်လေကျော်ရနေရအတို့ပမှုဖားရည်ညာနာဖားရည်ရောနေလေကျော်နဲ့အကျော်လို့တနီရပါရပါကမွန်နေတယ်လားအလေကျော်နာလေကျော်ရတဲ့ကျော်ပေါ်နေအဖုံးမနေတနီရပါရပါလားအကျော်ဦးရပါရပါလားဟောအကျော်ဦးရပါရပါလားတဲ့ဝဲကျော်ဝဲကမွန်နေအတတိုးတော့ဗတ်တရောလားဗအကျော်ဦးပဲရပါရပါလားဝဲလေကျော်မခဲလေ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 တီလေကကြောင်ပါဖို့ခွားခဲနေဝင်လေကူဝဲတပ်ပေါ်မှုတာနေကလေးဟီဝတာဝဲနေကကြောင်ပါဖို့ခွားနေကကြောင်ပါဖို့ခွားခဲရတယ်ဝဲလေကောင်းရေးခွားပေါ်မင်းစီမာရင်မနာလဲနာတယ်ဟာဟဲတဲရတဲ့ဝါရီတဲရတဲ့ဗမာရတနေ့ပိုင်အတတဲတော့ချက်တုလိုက်ရဥဲသူမာတနေ့ပါတဲ့သူမာမနာတနေ့ပါလဲနာတယ်ဟာကြောင်မခဲလက်ကြကကြောင်ပါဖို့ခွားနေကကြောင်ပါဖို့ခွားခဲရတယ်နမစ္စာဝရီတရာဘမေလလိုလလပါဖို့ခွားမှာပမာတင်းနေတယ်လား ညမနေနဲ့ဘာကညောမေဆက်ရသောနာနေနမတာကနေရပါတယ်ဝတေကတာကြောင့်မခဲဝတေကတာကြောင့်မခဲကြောင့်မခဲတရာညမနေဒီနေ့ရဘကဆောင်းဝရမမနာဟောတာမစင်ညာတဲ့တပ်ပေါ်မှုတနေရတဲ့အပါလေပါလူထင်းနေကြည့်တဲ့တရှိမင်းနီကထောဟုန်နေတော့တာအဟလာတော့ဝါလမတနည်းနော်ဟာပါတဲ့တာဝေဒဗမေလေးလို့ဖို့ခါပါဖို့ခါဘဲမှာမတနည်းပါမေစနေသမာဓကနေအင်းဂျမနီဒီနေတဲ့တာဂျမမင်းနေဟောနေမှာတဲ့တာသူကဟိဒီယမ်နာလေအဝတချုံးမဝမကြမ်းရပါတကလကလာပါကြနေအဝချုံးမဝကလကလာဝကလကလာခါတီလနာခါတီကြတကကြနေမမင်းနေခေဒီနာတကဝိဖာဖောပါတယ်။ဝီ။အဟုတ်ပြီ။ခီကလာနေပါအနာ။ခီကလာကေရဝိပလကြီး။အင်း။အင်းဒီမမင်းနေနေတခေဒီရတကဝိဖာဖောနော်ဝဲဒီတဲလောဥလောအလောမွန်နော်လနော်ဒေတာ။ဒီမမင်းတနေပါနေရတာ။ဒီကလေးအိုကေကုစုတကဆဲနီဆဲနီနေဒေတာ။လက်စမောရစင်းနေမောဒေတာ။အိုဝတဲရ။အဝမလာနေပါတယ်လေဟိဒီယာသခရီးသေးတယ်လားအမေမို့လေပါသားလဲခေါ်တယ်လေဝနေအင်းအဝဒဘာဘာမဘာတေယောဆာဒီနာတေယောဆာဝဒီတကလောပါနေဒါတာတသေးနာမြောနေနာဝဟိဒီယာခီလာဝဒေရခလီမီနော်လေခလီဝဒေရရတယ်ခေါ်တယ်ခလီနေလေဟေးဟေးလားအော်လေလေလေတိုးလက်တက်ရှိမဲလားနေဟမ်ဟေးဝတဲ့ပြီးတဲ့ခေသူနော့သေးသားယာပြီခေါ်ယောခေခေါ်ရှာပြီခေါ်ယောခေခေါ်ရှာဝါနူရော်ရော်နဲ့ဟမ်ဝါနူလာတရှိမင်းမိကထနေဖလိုဖရာအော်ဖလိုလာတဲ့လေဝဲတိကလာတဲ့လေဝဲရော်ရော်နဲ့ဟမ်လေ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 လာဝဲလေတူတော့နာလေတပ်ပေါ်မှုတောင်းနဲ့လက်တိလက်ကြပါဖို့မှုနဲ့နော်လက်ကြပါဖို့မှုနဲ့အဝတဲ့ခွားမှုတဲ့နဲ့ဥပသာတာလေတဲ့နေဥမာတကားတဲ့နေအောင်ပူတာလဲသိညာပါတဲ့ပပဟဲပါဝါလေးတဲ့တော့ပပတကားလားတကားလားတနမစနေမီတီသေးလဲနာလေရှေအပလေရှေတဲ့နာပလေရှေနေအောင်ကောမှုဟောကောမှုဟာနေဝါကျော်လို့နေအကျော်ဦးရပါရပါလားအော်ဟောရမလို့နေဝဲတဲရတဲ့ဂျမခဲလားဂျမခဲတဲရလေတဲ့တကူးနေနာဂျန်နေတဲ့နာကျမခဲလေလောက်ဝါနေလေလောက်ဝါလေတရတယ်ဟိုကချချုံးမလာတာဩဒီတာတိပါဘောခါခါကတိပါနော်ဘလောင်ကချုံးမောတာဝချုံးမောတာနေစပဟပါပစရလေတရှိမဲနွေကထကိုလေတီနီကိကိုဘောခါလေကျတတူနော်သူစကားဤကမိတဲ့ချမိချကြတာဟိုတာချမိချကြတယ်ဝါသာဝတဲရမိတဲ့ကြားနေတဲ့ဒီစော်လေဖူးစာနဖူးစာခကလာဝတဲဖူးစာတဲ့ဟာအင်းညနေဝါသာဘွားတဲရနမေချမေမိကကြားတူရလီရနေရတယ်နမေမိကကြားနော်ချမေကကြားတူရလီတဲ့ဝါချမေကကြားနော်
ဘာသာဝတ်တယ်အညာလေအကဲကကလွန်ဖူးစာတူရလေးဝတ်တယ်အကဲကရတဲ့အာတရကရဖူးစာလာရနေရနေအန်ဖူးစာမလာတယ်တော့နေလို့ပြောစီဝရမေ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 ကျန်နေမှာလေဝါကညောင်းနေစမီတဲ့ချက်ကြားတယ်ဗလားအဝရကျန်နေမလို့တော့ဝဲလဲတဲဝဲတာလေတတဲရတဲရတနည်းမောတကီပေါ်ဒီခီးကြီးတော့တာအတဲကြပါဘုံနဲ့ခဲဝါမကြီးခဲဦးနာလဲမှုရည်တနည်းတော့တာအိုးရော်တဲမကြတယ်ကျန်နေမလို့တော့မြန်ကကြပါဘုံနဲ့ဝဲကနာကယ်လီအဲလီအဲဝဲကယ်လီရတယ်ဟာအဲကြမကယ်လီနာတာဝဲချုံမွေးရနေချုံမွေးရဲ့ဝါပေါ်ခါလေလေအိုတတူနာတဲ့တူလို့တဲ့တဲဝဲလည်းအမိတယ်ကျန်နေအာဟမ်အဝရာဘလို့နေလောလာနေလာကြမခဲဟာကီဝနေဟာကီလာလည်းအပါလေကျော်နေမီနီအပါလေကျော်နေမီနဲ့အပါကျော်တော့အပါကျော်နေရမဲတဲရတဲ့ဝါဖော်ခါနေမဲအကျော်ခိုးရရပါအကျော်လို့ဥတရွေအော်ငါဟိုတဲလညာနေအကျော်ရပါလားရပါလားကမရှိဟာလာရပါဝတဲရတော့ဖော်ခါလာတဲ့တော့အကျော်ခိုးရနော်သူပိတာဖူးရနေတယ်အကျော်လို့ဥတရွေအင်းဟွတမင်ပါဖုံးမှုဖုံးမှုနော်တဲ့လားတဲ့ဒီပပတဲ့လားဖုံးမှုများကြည့်ကျဲမပကြောခရောဖုံးမှုနော်ပပတဲ့ဟဲ့ကျော်နာတဲ့နကျော်လို့ရပါရပါကွန်မြူနီတဲ့တဲ့တတ်တဲ့နင်းငယ်တဲ့နကျော်လို့တော့တရွေးရဲ့မင်းဟာတဲ့တဲ့ဝါဖောက်ခါကဟာနေပါနေပါဝါလေတက်ရှိမဲနွေကထန်လာတာထီနွေကိအကလစ်တော်ဘုညာဝဟဲလို့တဲ့ဒီနောက်ကပေါ့မီလို့တဲ့ပကဒိုးရကြတဲ့တာအာကြည့်ခင်မအပါချုံးဝဲကြနေရတာအနေကွန်မြူနီကွန်မြူနီနဲ့ကျော်လို့ရပါရပါလားအော်တာကိမီတပူတပူရဲ့ရပါလားတနေ့မှအဝဲအဝဲချိုတီကအဖုံးမှုလေးတက်စုမဲနွေကတာတီကကွန်နွေကတာနေမှအဝဲတနာအဖုံးမှုကလည်းကျော်ဝဲကွန်မြူနီလားနော်ကျော်ကွန်မြူနီလားဒါလည်းပေါ့ခါလေလေဦးနေတာအော်နေတေဝတာတဲ့ဝါပေါ့ခါတချို့ဟိုလာနေအကျော်ခိုးတော့ရပါရပါလာဝတ်တွေနေအဝရာကြနေမလားအဝဲလာနေမှုရှိအဝဲကီလောက်ကကြောင်ပါဖောခွားတဲ့ဟောဖလောင်းတဲ့နမနေတဲ့တတိလောခေါ်กว่าသေးတဲ့ခေအောင်မချခါကီကွယ်နေသေးတယ်တနည်းရဲ့ဟာကီကွယ်တွေ့ရတယ်အလာအဝရာမှုရှိလောဝဲလေလီလေဒါလေကျောင်းပါဖုံးမှုလေဖို့ကျောင်းပါဖုံးမှုကလေးအိုးဝေလာတရားကလေးကောဝဲလေလီလေလောလေလောလေလောကောတနေလေဘွားပါလေကျော်မီတူတူပါနေကလေးကျော်မီနေသောမိခခတဲ့ကိုနိုင်ရီအခြေရန်ရန်တဲ့ကလေးကျော်နေဖုံးမင်းအဝဲကျောင်းမခရလေလေကောကောလားလေလေကောကောလားအင်းလေလေကောကောလားဝတဲ့ခွားမှုမိပြရရတဲ့ပါကေတော့လေမီပစ္စတူလောဒါရီဒီကြည့်ဖွားလောဝခီနေလောနေအကေပေါ်ကျောင်းမခက်ခီနေအဝတတိပါတကောမင်းတို့ကတတိပါပေါခွန်းနံပါတ်ပေါခွန်းနံပါတ်ပါပါလေပါလေအနေလက်တိကတော့ကြည်ပြရခီလားလက်တိဒီကနေဝဲဘာတကယ်လဲမိကချလာတော့ဝါလေလို့တတူတော့ဟာလာနေဝဲဟာကီဝနေဟာကီဒေဒခီလာကချောပါပေါခွားကွာလာမင်းလောကူလဲကြောင်းတာဘာနော်လာဝဲချမော့ခဲဝိဖာဖောနေတကဝိဖာတကဝိဖာဖောနာတကဝိဖာကေရဝိဖာဒုလဲတကဝိဖာဖောဝိဖာဖောလာတယ်ကောတော့နီကောတော့ကီလေးထီော့ကီဥဒကဘောဥဒကာယဥဒမနိုင်ဘပေါ်ရချက်မခခီလေကျော်ရမေဘောရလာဝကီချောရဝိနေဘလူအမီဘွားဖောခေါ်အော်လစ်ဘလော့ဖာလစ်ဝိဝကီချောလာနေဘလနေဘလဲမီဘွားဖောခေါ်လာအိုးဝဒီယီယီယီဘလာတဲ့ဥဒပလေတဲ့ဘောတဲ့ကျော်ဒီဘလာတဲ့ဝေအော်ဝေအော်လည်းမှုကလမှုမနိုင်ရကလအီလော်ထီမနာလော်ထွေးရမေအမီပွားဟောတဲ့ရာဝါအိုဒါလော့ဖေးဘာတို့လူတေးရတဲ့တဲ့ဝါဝေအော်ဝေအော်နာဖေးပြီးပွားလော်ထီမနာလော်ထွေးတာစမ္ဘာအော်လကလအီမနိုင်အီတီစမ္ဘာအော်လဖေးပြီးပွားထီတော့တာသီလေကွာရတဲ့ကြည့်ရတာအော်ဂျီတေးရနေအဖျက်နေလားအဝဲလေလေလေကွာအဖုံးမှုလားနော်အာလေခုဖုံးမှုတော့ရတယ်နော်လေခုအဖုံးမှုလားနေအဖုံးမှုတဲအိုးလေလေလေကြောင့်နေဖုံးမှုမလားတဲထိလေဖုံးမှုလားအာဟာအော်တဖုံးတော့ဒီဖုံးမှုရခြေကြောကြောလို့ရပါရပါတော့ဝဲခရတဝဲအဝဲခရတရွေလာ
အလောမညာတယ်မင်းအလေးပဲဟိုတိညာလည်းမပြောနိုင်မပေါ်ပါပေါ်ခါခီဖေးလေးအတိညာပါအာဟာအဝဲချုံးမွေးမင်းအစည်းလေးခေါ်ရတယ်တိညာလည်းမပါမင်းမင်းမင်းနားနေဝဲကီပေါ်ချုံးမခက်ခီလာတဲ့ကီဒီတော့ဝဲဝီလေးအပါလေးလေးသာအမီပွားဟိုခုဒေါ်လာတယ်မင်းဘာကေအော်ကေအော်တဲ့ဖေးဖေးဘွားလောထွီးမနာလောထွီးကလောဤပနိုင်လောထွီးလောဝဲတဲ့ဒီလေကွာတိပြည့်စေဘွားသေးတယ်ဟာအဝယ်ပြည့်စေဘွားသေးတယ်လေကွာနေမင်းเออเดี๋ยวล่ะกระจอบาเออเดี๋ยวล่ะบัวหุยพลั่นนี่ดิผาตุ๊ยีอนุพลอทูนุยบัวนุพลอจีนุยบัวเดี๋ยวน่ะจีหรอเดี๋ยวล่ะอ๋อดีซอหิขอจีจันนัดตาเถิบลุนี่ได้ตาโบซอคายเดี๋ยวนี้ไม่ได้อัธละเนี่ยเวเลลุบัดเดี๋ยวเลลุบัดเดี๋ยวนี่ว่าเคลื่อนตะมานะเกออบมามาโมออจะทุหิวะตะทุหิอุ้ยหอบ่เชิญนะเกออบมามาแล้วพี่เงินตะเนี่ยถ่ายเนี่ยลุบัดพลัยน่ะเนี่ยลุบัดตะอู้บามาเนี่ยดูแทบเลยเนี่ยปั่วมันจังมินิดาพลัดดิมินิดาพลัดดิจันน่ะอ่ะมินิดาพลัดดิเวดิจะกะหาทุกพะละมามาอันนี้เอาละบลานี่อ่ะอืมเอาเนี่ยบลานี่ลาได้เอาไว้ไว้กี่เตบอย่างละอืมไว้กี่เตบอย่างอ่ะฮ่าวะเตเลดูบะเลดูออดอ่ะอ๋ออมะพลัดเลดูจะมาแค่ဝဲလေလေဒူချောမခဲလေကဲရလေကကြောမခဲလေတော့အဝဲလေလေဒူဝဲနေလေလာတော့ချောမခဲအော်စီအမီတေကောရတဲ့တကောမှုရရတာတပတ်ကိုဘတ်ဟောဘတ်ဖြေပါမှာမေဝဲဟွေးအမတဲအောင်ချောမခဲနော်အော်စီမမနကွာရတပ်တပ်ဝါအော်စီဘတ်တော့လူကလာချူဥညညာလေးလေးတော့နော်မေမေမေနကွာရလေပလောင်းနေဟွဝဟဲမြဆူတတော်တော်ဗရာမင်းဝါခဲဒူဝါဟွာဝါခဲမနာလဲဟေးပလီတခဲသူတနသူသာယအော်ပလီတခဲဝါလာလာတဲ့မစဒီဝါတူနေပလီသူဖို့ဝါခေါ်သားခေဖလက်ချီခီချီရှော့ခေဟော်ရှော့လဲအပလီယိုနေအပပလီယိုနေလက်စီကလေးရဟုတ်တယ်ဘတ်တော်ရခီရတယ်ဆိုလဲချစ်တဲပြန်နာချော်ချီဝိုးပြီနေမဲမဲမဲကေဒဲရသူကကြောပါတဲ့ဟဲ့မရလေဒူဝါရပေါ်ရပေါ်ရပတမတနမီတဲ့ရာဒါဘာဟဲ့ဒူရလဝါရတာသူစီကလောတာကေပေါ်ကဝဲမေတကပေါ်ကဝဲခေါ်တကချေဘလောဝဲမေကကေပူရတာကေပူလာတာကေချို့လာတာဒီတော့တကလေလောကေတူကြောပါတဲ့ရာအာနေတိအမလီဖူပွားနကွာလေခုတခီလောတဲ့ပေါ်ပါပေါ်ပါတဲ့ရာအော်နမ္မာပြပါတယ်မင်းတော့ဒီစိနာပွားဘူးပါချစ်တဲ့ခခရဲ့ပလီတဲ့ခခတဲ့မင်းတို့လေလေမောလေနော်ဟုတ်ရဟုတ်ရပတ်တရနာဟုတ်ရဒီမင်းနဲ့ third blood ဦးလာတဲ့ပလီတဲ့ခဲပလီတဲ့ခဲခဲနေတဲ့ပလလာလေမင်းလည်းပလဲဝနေတယ်ကွာအနေနဲ့ခွာလာလကြောအဝဒဘလနီယာဘမတေးမောလေမင်းနဲ့ဟိုရခဲကိုတော့ဘခေါ်တော့ဘာနာများကဲပတဲ့နေကြတော့မတကအဝဒဘလနီယာမင်းမာရာဘလာရာတဲ့ဝဲရောကိုနေရတယ်ကတတဲလေးကြောင့်ဒုတာအဝဲပလီဘော့ဘတ်ဒုတာပါအပလီတဲ့ခေဝါလာနေတတိဟောလာကိုဝမ်တိဟောလာကျွန်မခဲနိုင်လေပလက်အော်ဒါဒူလီရတဲ့အိုးရတဲ့တက်ခဲရလို့ဝေဖာတို့လိတဲ့အဝဲရာဘလာနေဘလာနေလာဟဲရာဘလာရာအာနေလော်တာလားအာနေလော်တဲ့ပလီတဲ့ခေတော့ဝါလာတဲ့နကွာကနစီလားအမီဘွားပလဲနေလေအဝဲတယ်အမီဘွားကြာဟဲရင်နာအော်ကြာပါရင်ဟဲပြန်နေဟဲတဲဝဲတာအမဟိကုန်ငရောင်းရောဂျောမခဲမာတော့ဂျောမခဲနုနာရလေးကိုနေသောဂရောင်းရောနေမင်းမနာလေးတော့တာအဝဲရှိတာစာတိပြလက်ဦးလေးလို့ဦးလို့အဝါတယ်လောဝဲကလာတိနေအမီဘွားကစေယူနေနေအော်ဒါကစေယူနေအမီဘွားကစီယူရောဝဲဦးလေးလိုချာတိကဲတော့စီယူရတဲ့အာအဝဲအမီဘွားကစီယူလို့နေရမဲတလောတတိခေါနဲ့အဒီတူဖရာလော်တယ်လေအကလူမဲခင်လော်တယ်လေအကလူမဲခလာဝဲအဖုံးမကအေးအေးတရာဂျပါမဝဲအော်အပန်းလော်တယ်ဗနာအော်လော်တယ်ဗအဖုံးမကလူမဲခင်အာအကစီယူဒီတူတီယာအာလော်တယ်ဗမလားအေးတရာဂျပါမအဝဲလေချီကွာအေးဝတ်တယ်ပေါနာခွာဒေါ်ရာเออเอ้ผมชวนละนะซีเลยจิตซีบาปาดะว่าปอกควาเลตุลิโจเลยเจชีเดเออจัวไตละ
နမရဒီပလေဘောဘောစီလေလေရသေးဟွေးဘလနဲ့ဂျမခဲကိုင်ပလီတဲ့နခဲဂျမခဲကိုဘလဒဘလနဲ့ဟာကီလောက်ဘာတမလပါနေအုံမအဖို့အုတ်ကူအယီဝရတဲ့ဒမ်မီပွားတချို့နေတဲ့ပလေတဲ့ဘောတဲ့ခေတဲ့ဘွာကဲရဝိဝိခီဘေပါဖွေလာဝိခီဘေနေပါဖွေလာတဲ့အိုးဝဲခုခုယီယီမမပပနေကဲရဝိဘာတို့ဝိနကဲရဝိဘာတို့နေဖုံးမနောဘပါချုံးလေနေစီလေစီပါတဲ့ရပါတာဂျမော့ခဲလေတူလို့ပို့တယ်ပချုံးမရမယ်နေလေပါဝါလေတီနွီကေတရှိမဲနွီထကိုဝါဘခွာလေတဲ့တူလို့ပို့နာတယ်လေလေဖို့တူနေလေနေကြော်ရချကြော်လို့တရနေနေချတဲရတော်လီတမနေတော့ချလီနာနာတေဝတာတော့ဘခွာတပြဘောလာကြော်ခေါ်တော့ရင်ပါလားကြော်တတဲ့လေဦးတော့ကြမခဲဖာရည်ရင်တဲ့အကြော်ခေါ်တော့လောပေါ့ကြော်ခေါ်တော့မလို့ပေါ့တယ်တေဝတာအဝရဘလန်းတဲ့အမှုအဖော်တဲ့မွန်းတပါနေပူတဲ့ဝဲလာတဲ့အခုစိုးကတော့တာဝရီအဲအဝဲပနေတော့အကဲအော်အမနီခီချိပလက်အကဲအကန်ဒေတလီဘလလဲဂျကနာစတာရဖီယေဝလာမာလာဂျကနာမာလာချာလာဂျေဂျကနာချာလာလောဖဲဝီဂစ်ဘလနဲဂျကနာဂျမီခေညာနေဂျမီခေရောဖဲဂျမေသကလီဘီညာနေအိုးယာမေမဒါဒီမဒါလာမတ်တင်ညာလာတာမဂျကနာကတီလေခီမာနေရတာဖလိုက်ဒီဂျကနာခဲဂျကနာဂျနာဘကဲလာတတိဝလာအဝဲဂျကချာဂျမေသကလီရတဲ့မီခေဝရီယာအိုးယာအခုနေဂျကနာဂျချာဂျနာခေခေရီယာโอเคနော်အခုနေရတဲ့ရသမှုသကောအဝဲဝကနာတလေးဘလဖို့အမှုသကောတဲ့ကွာတယ်နော်ဒီကနာဖင်ဝေတလေးဘလမေမွေရကောနေ has subscribe youtube channel play me add ကျနော်ကနာဝူလား subscribe နေရမေတ subscribe ဘာဒီဝါနေမနော် okay အခုနေဝါလေကနာတလေးဘလဖို့ကောကတဲ့ပတပလီစီကောတယ်လာမနော်ဖင်ဝေနာကလေးအဝဲမေကလူရာမေကလူလာပဲပကတဲ့ဝနေမေတကလူရာပဲတဲ့ဝနေမေဝပကပါရနေဒီမမလာနော်အကဲဝလာဒီအဲ့တော့ကနာတလေးဘလကြကြလဲအပိုးစားကြကြလဲတဲ့ကွယ်လာဒီရဲ့ comment တော့ပြသေးလားမော်နော်တမန်အိုကဲဖီငွေရဒီအတဲတဲ့လေးဘလရအလေလွညညာအမောပါဖီဖူတဲ့ပြတော့မေအကိတဲ့ပြကတော့ဝဲရန်လောမော်နော်တမေလဲဟာချုံမအဟာထွေးတော့ဝဲဟာတဲတော့ဝဲရန်နေတမေဝါအကကြအမောပါဖီဖူတဲ့ပြတော့တဖန်နေတဲ့အကိတဲ့ပြကတော့သူမော်နော်ဒါတော့အကဲရတော့ရဲကျဲတော့လဲဒါတော့အတလေးဘလလေမောပါဖီဖူတဲ့ပြတော့ဖန်နေတဲ့တော့ee patamu to kole phota ge de gai de gai de da kina huba de da ki tinya ba awo ne mona aho ne pa de kora la phingwe la e de ma phingwe de pya yee de jae mona aho ne ya da de ya de mu to kole kwa de phingwe de ta le ble de kina mwa de kina de mwa de ye khom la mona ta ma wa je na hu je ti le wa ye khom la lo mona wa ye wa kana phingwe ta mwa o do lu la ne a wa je mwa ba no ne mona de be phingwe me data level ne me para yi kone hasani ya ye hete ya odoru mo no khone je me para ne je sene we de ma la we ke pingwe wa kana pingwe tale ple le amu je je ne od ble ali mo no khone je tamu ko de mo de kana mo ya de kana me mo no de ko me la de mo no me me le ya de je kana thi cha la mo no pingwe a ke likhi mo en chong mo ne de pya ara le tale ple menu le de pya likhi de de ai ma de de အလုပ်တယ်ဘာလုပ်တယ်ဘာတက်ပြချွားပဲကျင်းနေကတက်ပြတက်လစ်ဘလအကဲတက်လစ်ဘလမနူးလေတက်လစ်ဘလလေးခင်းနော်အိုဒီဒါဒီတဲ့အိုဒီဒါတို့တဲ့နေရှေဖာတဲ့မနာဘဒကူးဒလာတဲ့မနာအိုဒါတို့တဲ့တက်လစ်ဘလနေဂျာသမောဂျာသောကနေစတဲ့ဘာဒီဘာဘာတလောဒီသဘဒကူးဒလာနေအပိုတဲ့သောဂျာသောကြီးလာပါဩဘဒကူးဒလာနော်โอเคเนาะมีจันเนอขอกันนะพิงเมตะเลบละเลคิเลคิดิดาแกท่านเลยมะเนาะแกตบลูฟาโดจีกว่าเดนาเลรีกว่าเดเนาะอวะเนอะโมตะเมลอวาตะเมลอมาเลนูนี่นูลาเนอวะดวาระบะปะดากูดละโอเคโอเคมีจันเนตบลูโอชูคลีโพเตลีเดโอเค